စလုံးဝတီထက်ကိုပိုးချဖြူခင်ပြောလိုက်တဲ့စကားကြောင့်ဒေါသထွက်ကပြန်လဲတုံ့ပြန်လာခဲ့တဲ့ထထမို့ဦးပရိသတ်များရှင်လွန်ခဲ့တဲ့ရက်ပိုင်းတုန်းကထထမို့ရဲ့သမီးလေးစလုံးဝတီထက်နဲ့ကိုထွန်းရဲ့သားတို့ကရနာပီကေထွန်းရှေ့ဆိုင်အတွက်ကြောင်ညာတက်ပုံနေဆိုင်ကူခဲ့တာအားလုံးသိကြပြီသားဖြစ်မှာပါကိုထွန်းနဲ့စလုံးဝတီထက်ရဲ့ဖခင်ဆိုင်လွှမ်းတို့ကတငယ်ချင်းတွေဖြစ်ကြတဲ့အတွက
ကိုထွန်းနဲ့ပူကြပြုခင်တို့ကအရန်ကိုချက်သွားခဲ့ကြပြီးတမင်းလေးစလုံးဝတီထက်နဲ့ပတ်သက်ပြီးအခုလိုစကားတစ်ခုပြောခဲ့ပါဗျ။ဒီစကားကစားနောက်ပြီးတော့ပြောဆိုလိုက်တာဖြစ်ပေမဲ့စလုံးဝတီထက်ရဲ့မိခင်ထက်ထက်မူတည့်ရဲ့အချိန်မှဆိုရင်တော့စိတ်ဆိုးခရပါရဲ့ရှင်။ကိုထွန်းနဲ့ပူကြပြုခင်တို့ကယရနာပီကေထွန်းရွှေဆိုင်အတွက်စလုံးဝတီထက်ကိုကြောင်ညာရိုက်ခတ်သိန်း30ပေးလိုက်တဲ့အပြင်တမီးလေးရဲ့လိန်မာရင်ကျေးလွန်းတဲ့အချင်းစရိတန်းကြောင့်ကိုထွန်းနဲ့ပူကြပြုခင်တို့ကသားနဲ့တမီးတို့ကြီးလာရင်သဘောတူလိုက်ကြရအောင်ဆိုပြီးတော့စကားဖြစ်ဆနောက်ပြီးပြောဆိုခဲ့တာဖြစ်ပါတယ်။ဒီစကားကငယ်ရွယ်တဲ့ကလေးတွေကိုဆနောက်ပြီးပြောတယ်ဆိုပေမဲ့မိခင်တစ်ထက်မူပြန်ကြားတဲ့အချိန်မှာတော့အခုလိုပဲပြောခဲ့ပါတယ်။တထမိုးကလောကမှာငွေရှိတာအရာရာလုံးလို့မရသလိုငွေရှိတာအရာရာဖြစ်နိုင်တယ်လို့မထင်လိုက်ကြပါနဲ့ကျမသမီးကဘာပဲလို့လို့ကျမကိုအတီးပေးတယ်ဆိုင်ကြောညာပွဲတက်ဘာလို့မဆိုကျမကိုတိုင်ပင်ပြီးမှလို့တာကျမစကားကိုလည်းနားထောင်နေဆိုင်ကြောညာရိုက်တဲ့နေ့ကပြောတဲ့စကားတွေကိုလည်းကျမကိုအကုန်ပြောပြတယ်စားနောက်တယ်ဆိုရင်မဲ့လို့လေဒီစကားတော့မကြိုက်ပါဘူးငွေရှိတာလှုပ်ချင်ရလှုပ်လို့ရတယ်မထင်ပါနဲ့နော်လွန်လာရင်တော့တရားဥပဒေတိုင်းဆောင်ရွက်သွားမှာပါကျမသမီးကငယ်သေးတယ်နောက်တစ်ခါအခုလိုမျိုးစကားကိုအတီးဖြစ်ဖြစ်အစနောက်ပြီးပဲဖြစ်ဖြစ်မပြောချဘူးပြောပြရစီဆိုပြီးတော့ပြောခဲ့တာဖြစ်ပါရဲ့ရှင်ပရိသတ်များရှင်တထမိုးကတော့သမီးလေးစလုံးဝတီထက်ကိုအနီးကဆောက်ရှောက်ခွင့်မရခဲ့ပေမဲ့သူ့ရဲ့သမီးကိုတစက်လေးမှထိတာမကြိုက်တဲ့သူပဲဖြစ်ပါတယ်။ဒီခန်းစားချက်ကသမီးမင်းကလေးမွေးထားတဲ့အမိတိုင်းသိမဲ့ခန်းစားချက်ပါ။ပရိသတ်တို့ကရောပိုးချပြုခင်ပြောလိုက်တဲ့စကားကိုတထမိုးကအခုလိုတုံ့ပြန်တာကအမှန်နဲ့ထင်ပါသလား။ပရိသတ်အမြင်ကရောဘလို့ရှိသလဲဆိုတာကို comment မှာပြောပြခဲ့ကြပါအောင်ရှင်။